အားလုံးမင်္ဂလာပါကျွန်တော်နာမည်ဒေါက်တာဝင်းခိုင်ပါကျွန်တော်ကတော့ဒုတိယအသိပညာရည်နဲ့ statistics တွက်ချက်ချင်းဆိုင်ရာအသိပညာရည်ကိုဝေမျှပေးနေတဲ့ပြည်သူ့ကျန်းမာရေးအထူးပြုဆရာဝန်တူဖြစ်ပါတယ်အဲကျွန်တော်ကဒီနေ့ Jamovi မှာကျွန်တော်တို့တွက်ချက်ချင်းဆိုင်ရာအကြောင်းအရာပြောပြမှာဖြစ်ပါတယ်အော်ဘာနဲ့ဆိုင်တဲ့တွက်ချက်ချင်းလဲဆိုရင် main school နဲ့ C school တွက်ချက်ချင်းဆိုင်ရာအကြောင်းအရာကိုJamovi နဲ့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အော်ကျွန်တော်ဒီမှာ Jamovi เนาะဒီ icon လေးနှိပ်ပြီးတော့ Jamovi program ကိုဖွင့်ထားတယ်ကျွန်တော်တို့ခု base data မှာမခေါ်မိပါဘူးအော်ကျွန်တော်အရင်ဘက်ကပြပလိုက်တဲ့ data မျိုးကျွန်တော်ပြန်ပြီးတော့ခေါ်ပါမယ်အော် example back micas skv ကကျွန်တော်တို့เนาะ analyze လုပ်ရင်အစင်းနှင်းဖြစ်တဲ့ data မျိုးကျွန်တော်ပြီးခဲ့ဘက်ကလောက်ပြထားတယ်ဒီ data မျိုးကိုကျွန်တော်ပြန်ခေါ်လိုက်ပါတယ်အော်ဒီ data မျိုးမှာကျွန်တော်တို့เนาะဒီနေ့ကျွန်တော်ဖော်ပြမှာတော့ကျွန်တော် e ကိုပြောခြင်းနဲ့ variable ကိုငကိုရှိထားမယ် variable ရန်ပြောပြန်ပြီးတော့တွက်ချက်တာပေါ့เนาะဥပမာဆိုရင်ဒီ data မှာကျွန်တော်တို့เนาะဘာရှိမယ်ဆိုရင်ဒီ question 5ခုနော် Myanmar Language ကျွန်တော်မေးထားပါရှိပါပဲ။အော် question 5ခုရဲ့ Myanmar Language မှာကျွန်တော်တို့ဒီနော်ဒီ overall ပေါ့နော်သူရဲ့ဒီ agree disagree က overall ဘယ်လိုရှိတယ်ကိုကျွန်တော်တို့ကတွက်ချက်ခြင်းလေ။ဒါဆိုရင်ကျွန်တော်တို့က overall mean ကျွန်တော်ကပြန်ရှာမယ်ပေါ့နော်။အော်ဒီဒီ question 5ခုရဲ့နော်ဒီ overall mean score ကျွန်တော်တို့ဘယ်လိုပြန်တွက်ချက်မယ်ဆိုတာမျိုးဒီနေ့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့အဲ့လိုတွက်ချက်ဖို့အတွက်ကျွန်တော်က variable မှာကျွန်တော်ကเนาะတွားလိုက်မယ်တွားပြီးရင်ကျွန်တော်က variable အတစ်တစ်ခု create လုပ်ပါမယ်အဲ့တော့ variable အတစ်တစ်ခု create လုပ်ဖို့အတွက် data ထည့်မှာမဟုတ်တဲ့အတွက် data variable ကိုရွေးစရာမဟုတ်ဘူး data တွက်မှာဖြစ်ပါတယ်အဲ့တော့ data တွက်မယ်ငကိုရှိပြီးအောင် transform လုပ်မှာပဲမဟုတ်ဘူးကျွန်တော်ရှိထားတဲ့ data ပေါ်မှာအခြေခံပြီးတော့တွက်တာမျိုးကိုကျွန်တော် compute လို့ခေါ်ပါတယ်เนาะဟော compute ဆိုတာမှထားပါတော့ height weight ရှိရယ်ဆိုရင် BMI ကိုတွက်ယူပါမျိုးပေါ့เนาะဟော table of mass ရှိရယ်ဆိုရင် h ကိုတွက်ယူပါမျိုးအဲ့လိုမျိုးကိုကျွန်တော် compute လို့ခေါ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်လုပ်မှာပဲ compute ပဲဖြစ်ပါတယ်အဲ့တော့ရှိရယ်ဒီเนาะ question 5ခုရဲ့เนาะဒီ mean scale ကိုကျွန်တော်က compute တွက်ယူမှာဖြစ်ပါတယ်အော် transform ဆိုတာတော့ကျွန်တော်ထပ်ပြီးတော့ video တစ်ခုနဲ့ပြောပါမယ်။ငါကိုရှိပြီးသား variable ကိုကျွန်တော်ကနော်ပြောင်းတာ transform ခေါ်ပါတယ်။ဥပမာ continuous scale ကိုကျွန်တော်တို့ nominal scale ပြောင်းတာမျိုး continuous scale ကို ordinal scale ပြောင်းတာမျိုးအဲ့လိုမျိုးပြောင်းတာကို transform လို့ထုတ်ပါတယ်။အော်ဒီနေ့ကတော့ကျွန်တော်တွက်မှာဖြစ်တဲ့အတွက် compute ကိုယူပါမယ်။အော် compute မှာရွေးစရာတစ်ခုရှိရဲ့ insert or append ပေါ့။အများကြီးအနောက်ဆုံးမှာပဲကျွန်တော်ထဲမှာဖြစ်တဲ့အတွက်ကျွန်တော် append နဲ့ယူမယ်ပေါ့အလဲမှာထည့်မယ်ဆိုရင် insert ကိုယူမယ်ပေါ့เนาะအဲ့တော့ကျွန်တော်နောက်ဆုံးမှာထည့်မှာဖြစ်တဲ့အတွက် append မျိုးကိုကျွန်တော်ယူလိုက်တယ်အဲ့တော့ append ယူလိုက်တာမယ် variable တစ်ခုထွက်လာပြီအဲ့ဆိုရင်ကျွန်တော်စပြီးတော့ဒီ variable ကိုကျွန်တော်ပြင်တော့မယ်အဲ့တော့ဘာမှမလုပ်ကျွန်တော်နာမည်ပေးမယ်ဒါပြီးကျွန်တော် main school ပေါ့เนาะ main school ကျွန်တော်အဲ့လား main school ofเนาะอี question 1 2เนาะ1 2 question 5ပေါ့ဆက်ပြီးကျွန်တော်ဒီကိုနာမည်ပေးပိုက်မယ်ပေါ့เนาะပေးပိုက်မယ်ပေးပြီးရင်ကျွန်တော်ကဒီကောင်ဘယ်လိုတွက်မှာလဲပေါ့เนาะဘယ်ဟန်အခြေခံတွက်မှာလဲဆိုတော့ဒီမှာကျွန်တော် formula ကျွန်တော်ကထည့်ရမယ်အော် formula ကိုကျွန်တော်အလို့ရရင်ပဲရိုက်ထည့်အဲ့တော့မြန်မာကျွန်မဒီမှာကျွန်မ8 0လို့ပဲဖွင့်ချလိုက်လို့ရတယ်เนาะဖွင့်ချလိုက်ရင်ကျွန်မကကိုတွက်မဲ့ statistics ကိုကျွန်မဒီမှာယူရတယ်အမှကျွန်မဒီနေ့ main တွက်မှာဆိုတော့ကျွန်မ main လေးကိုကျွန်မယူလိုက်တယ်အဲ့တော့ main လေးကိုယူလိုက်တာမြင်ဥပါပေါ်ပြနေပဲ main ခွင်းစားခွင်းပေးเนาะအဲ့မှာเนาะ number တစ်ခုချင်းစီမှာ comma ပြီးခံပြီးတော့ကျွန်မကရေးရမယ်ပေါ့เนาะ missing ကို ignore လုပ်ခြင်း ignore missing 0လို့ထည့် minimum vivid 0စဖြင့်ဒါ parameter တွေထည့်ဖို့ရမယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီနေ့ကရိုးရိုးကျွန်တော် parameter variable 5ခုရဲ့ mean method မှာဆိုရဲအတွက်ကျွန်တော်ဥဥယူလိုက်တယ်ပြီးရင်ကျွန်တော် double click ပြီးနှိပ်လိုက်ပြီးတော့เนาะ mean ဆိုတာဝင်သွားမယ်အဝင်သွားတဲ့အချိန်မှာကျွန်တော် mean တွက်ခြင်းနဲ့ variable 5ခုကိုကျွန်တော်ကတစ်ခုချင်းစီကျွန်တော် double click ပြီးနှိပ်လိုက်တယ်ပြီးရင် comma ပြီးခံလိုက်တယ် double query နှိပ်လိုက်တယ် comma ပြီးခံလိုက်တယ်စာဖြင့်ကျွန်တော်ကဒီ variable 5ခုကိုကျွန်တော်မှာဖြစ်သွားမယ်ဆိုရင်ထည့်ပါမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်က formula เนาะကျွန်တော်ကရေးပြီးပါဖြစ်သွားပြီဒီ formula နဲ့ကျွန်တော်က mean score of question 1 2 5ကိုတွက်ချက်လို့
channel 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 channel